မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကိုထွက်ပေါက်ရှာပေးဖို့ကြိုးပမ်းမှုဟာတရုတ်ရဲ့နိုင်ငံရေးအကွက်ရွှေ့မှုသာဖြစ်တယ်ဆိုပါတယ်ဝလမစစ်တပ်ထောက်ခံသူကြမ်းဖို့ပါတီဘတ်တော်သားဇော်လင်းဆိုသူရဲ့နေအိမ်ကိုအကြမ်းဖက်စစ်ကောင်စီတပ်ကမီးရှို့သွားတဲ့အတွက်စစ်တပ်ဟာခွေးထက်ပိုဆိုးနေပြီလို့စစ်တပ်ထောက်ခံသူဇော်လင်းဆိုသူကပြောလိုက်တဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံမှာပြုတ်လုခဲ့တဲ့လန်ချမ်းမဲကောင်အစည်းအဝေးဟာဒေသတွင်းနိုင်ငံတွေရဲ့အကျိုးစီးပွားအတွက်မဟုတ်ပဲစစ်ကောင်စီကိုထွက်ပေါက်ရှာပေးဖို့တရုတ်ရဲ့နိုင်ငံရေးအကွက်ရွှေ့မှုတတ်တတာဖြစ်တယ်လို့နိုင်ငံတကာအရေးကျွမ်းကျင်သူတွေကအသုံးသတ်နေကြပါတယ်ဒါ့အပြင်အဲ့ဒီအစည်းအဝေးကိုမြန်မာနိုင်ငံမှာပြုတ်လုတာဟာတရုတ်အပါအဝင်မဲခေါင်မြစ်ကြောင်းတစ်လျှောက်မှာရှိတဲ့အာဆီယံနိုင်ငံတွေကအကြမ်းဖက်စစ်ကောင်စီကိုအစိုးရတရက်အဖြစ်အတိမတ်ပြုတ်တဲ့သဘောဖြစ်နေတယ်လို့ပြောဆိုမှုတွေရှိလာပါတယ်တရုတ်နိုင်ငံကတော့စစ်ကောင်စီကိုအတိမတ်ပြုတ်ခြင်းထက်မဲခေါင်မြစ်ဝမ်းဒေသတွင်းနိုင်ငံတွေအကျိုးစီးပွားပူးပေါင်းလှုပ်ဆောင်နိုင်ဖို့အတွက်ရည်ရွယ်တက်ရောက်တာဖြစ်တယ်လို့တရုတ်ရဲ့နိုင်ငံရေးချားအဘော်ဖြစ်တဲ့ Global Time သတင်းဌာနမှရေးသားဖော်ပြထားပါတယ်လက်တွေ့မှာတော့အဲ့ဒီစီဝေးဟာဒေတာတွင်နိုင်ငံတွေရဲ့အကျိုးစီးပွားထက်တရုတ်အကျိုးစီးပွားအတွက်ထွက်ပေါက်မဲ့နေတဲ့စစ်ကောင်စီကိုထွက်ပေါက်ရှာပေးဖို့ကြိုးပမ်းတဲ့တရုတ်ရဲ့နိုင်ငံရေးအကွက်ရွှေ့မှုတတ်တတ်တာဖြစ်တယ်လို့ပြောဆိုနေကြတာဖြစ်ပါတယ်။လန်ချမ်းမဲကောင်ဇင်းကြံစီမံကိန်းဟာမဲကောင်မြေဝမ်းဒေတာနိုင်ငံတွေဖြစ်တဲ့တရုတ်မြန်မာလာအိုကမ်ဘောဒီးယားထိုင်းနဲ့ဗီယက်နမ်တို့ပါဝင်ထားတဲ့အစုအဖွဲ့တစ်ခုပါ။ဒီအဖွဲ့တက်ရောက်ဆွေးနွေးတာကအာဆီယံရဲ့လက်ရှိသဘောထားယက်တည်မှုကိုစံကျင်ရာရောက်နေပါတယ်ပြည်သူအာဏာပြည်သူထံပြန်လဲအနှင်းရေးဆိုတဲ့တရုတ်ရဲ့ဟန်ဆောင်စကလုံးတွေဟာဆက်အာဏာရှင်သက်ဆိုးရှည်ရေးအတွက်နိုင်ငံရေးထွက်ပေါက်ရှာပေးခြင်းသာဖြစ်ပါတယ်အမှန်တကယ်လဲလန်ချမ်းမဲကောင်အစည်းအဝေးဟာတရုတ်အကူအညီနဲ့အကြမ်းဖက်စစ်ကောင်စီကိုနိုင်ငံတကာစာမျက်နှာမှာနေရာဝင်ဆက်မှုရရှိလာဖို့ကြိုးပမ်းမှုတရက်တာဖြစ်ပါတယ်ခင်ဗျာဒီတစ်ခါစကိုင်းတိုင်းဘက်ကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းဝက်လက်မြို့နယ်မင်းရွာမှာစစ်တပ်ထောက်ခံသူကြံ့ဖို့ပါတီဘတ်တော်သားဇော်လင်းဆိုသူရဲ့နေအိမ်ကိုစစ်ကောင်စီတပ်ကမီးရှို့သွားတဲ့အတွက်ရခင်ကစစ်ကောင်စီတပ်ကိုခွေးနဲ့နှားရင်မခံမရက်နိုင်ခဲ့ပေမဲ့အခုတော့စစ်ကောင်စီတပ်ဟာခွေးထက်ပိုပြီးဆိုးရွားနေတယ်လို့စစ်တပ်ထောက်ခံသူဇော်လင်းဆိုသူကအခုလိုပြောဆိုလိုက်ပါတယ်ဝက်လက်မြို့နယ်မင်းရွာဇော်လင်းမင်းနဲ့ကိုသိနေပါလေပေးထားပြီတော့ခုငါရင်မီးလောက်ပါလေမင်းတို့ဘလို့လုံးပါလေမင်းတို့ခွေးခေါ်ရင်ကငါမကြိုက်တဲ့ကောင်ကခုမင်းတို့ခွေးတက်ကိုဆိုးပါပြီကွာခုငါရင်မီးလောက်ပါတာ2015တုန်းကရော20တုန်းကလုံးထားကြတယ်မင်းတို့လူကြည့်ရှုပါလားလူကပိုင်ပဲသူကဘယ်သူကဘာတော့တော့တဟုတ်မင်းတို့ရှုနေပြီတော့ခင်မင်းတို့ယူစီတာယူသွားပြီဟာလားလားဒီလူတွေမောင်းမှာပေါ့ကွာမင်းတို့ခွေးခေါ်မှာပေါ့မင်းတို့ခွေးတက်ကိုဆိုးနေတဲ့ကောင်တွေဒါတွေငါရင်သူရှုရတယ်လို့ဇော်လင်းဆိုသူဟာစစ်တပ်ထောက်ခံသူဖြစ်တယ်လို့ကြံ့ဖို့ပါတီအတွက်အလုတ်လုတ်ပေးခဲ့တဲ့သူဖြစ်ပြီးသူ့ရဲ့နေအိမ်ကိုပါအကြမ်းဖက်စစ်ကောင်စီတပ်ကမီးရှို့သွားတဲ့အတွက်နေစရာမရှိတော့ဘဲဒုက္ခရောက်နေတယ်လို့ရန်ကုန်ခေတ္တကိုဗီဒီယိုပေးပို့ပြောဆိုလာပါတယ်။အရင်ကစစ်ကောင်စီတပ်ကိုခွေးနဲ့နှိုင်းရင်မခံမရက်နိုင်ဖြစ်ခဲ့ရပေမဲ့အခုတော့စစ်တပ်ဟာခွေးထက်ပိုဆိုးနေတယ်လို့ပြောတဲ့အပြင်လာဖမ်းရင်လည်းခံမယ်ကွာဆိုပြီးဇော်လင်းဆိုသူကဗီဒီယိုမှာပြောဆိုထားပါတယ်။မင်းမေးလိုက်ကွာဖိရင်ဖက်ကွာဝဲလာကောင်နေလာဖိုင်လိုက်ကွာမင်းရောဇော်လင်းကွာစစ်တပ်ကသူများခွေးခေါ်တာတောင်မှဇော်လင်းဆိုတဲ့ကောင်ခွေးခေါ်လို့မကြက်လို့ပြီးတော့ခုကခွေးတစ်ခုဝါပြီကွာဒါအင်းကြီးကသူများအင်းကြီးငါထတာအင်းကြီးဝတ်ထရမရှိတော့ဘူးဇော်လင်းက3ရက်နေကဝက်လက်မြုပ်နဲ့မင်းရွာပတ်ဝန်းကျင်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ကမင်းရွာတရွာလုံးကိုဝင်ရောက်မီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်ခင်ဗျအခုတခါမကွေးတိုင်းကသတင်းအနေနဲ့မကွေးတိုင်းပေါင်းမြို့နယ်မကြီးကုန်းကြောက်မစင်တောင်ပေါ်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့မြိုင်မြို့နယ်ကျေးရွာများတော်လှန်ရေးတပ်ဦး MVRF ကြားဇူလိုင်လ9ရက်နေ့မနက်ပိုင်းကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗျ။တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကတဦးသေဆုံးပြီး2ဦးဒဏ်ရာရသွားတယ်လို့ MVRF ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဟာပေါင်းမြို့နယ်တရက်ကန်စခန်းကနေဇူလိုင်လ4ရက်နေ့ကအင်အား100နီးပါးနဲ့စစ်ကြောင်းထိုးလာတဲ့အဖွဲ့ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီနောက်ဇူလိုင်လ5ရက်နေ့မနက်9:00ကျော်လောက်မှာ
MVRF နဲ့တနားရီနီးပါးထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီဘက်ကတအူးသေးဆုံးတယ်လို့နှစ်ဦးတည်းရရသွားတယ်လို့ MVRF ကနေထုတ်ပြန်ထားပါတယ်ခင်ဗျာ။ဒီတစ်ခါနိုင်ငံတော်ကပြည်သူပိုင်နေအိမ်တွေနဲ့ပစ္စည်းတွေကိုခိုးယူလူရဲမိရှုဖျက်ဆီးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုခုခံတိုက်ခိုက်မှုအတွက်အနောက်ပိုင်းတိုင်းစစ်ဌာနချုပ် PDF ကွန်မန်ဒိုတပ်ဖွဲ့ရဲ့စစ်ရေးလေ့ကျင့်နေမှုပြုလုပ်နေတဲ့ဓာတ်ပုံတွေကိုဒီကနေ့ဇူလိုင်လ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအထူးကွန်မန်ဒိုတပ်ဖွဲ့ဟာအကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်စခန်းတွေမြို့သိမ်းတိုက်ပွဲတွေနဲ့အထူးစစ်ဆင်ရေးတွေကိုဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်ရဲ့ပြည်သူပိုင်နေအိမ်တွေပစ္စည်းတွေကိုလူရက်ခိုးယူမိရှုဖျက်ဆီးနေတဲ့လုပ်ရက်တွေကိုခုခံကာကွယ်တိုက်ခိုက်သွားမဲ့လုပ်ငန်းစဉ်တွေကိုလည်းပူရဲဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ